ဘဝဟောင်းကချင်းဦးသူကျွန်တော်ဟာယူကြီးတယုတ်ကဌာနခွဲတစ်ခုမှာရုပ်အုပ်အဖြစ်အမှုထမ်းဆောင်နေသူတယောက်ပါကျွန်တော်ဟာရုပ်ပွင့်ရဲ့အားလားရဲ့မြန်မာတကူကြီးဖရာတစ်စုစုကိုတွားရောက်ပြီးသာသနိကအစောင်းအုပ်တစ်ခုခုမှာတရားရှိလုံပတိတကုံးဖြစ်အတိတ်ထပတိတရားရှိမှစိတ်လာခဲ့သည်မှာနှဲ့အပ်တော်ကြာခဲ့ပြီဖြစ်တယ်ကျွန်တော်ဟာလွန်ခဲ့သောနှစ်ပေါင်း20ခန့်ကစပြီးမိမိဝန္ဒနာပါရှိတဲ့လောကီပညာရဖြစ်သောဘယောကကုသတဲ့အတားပညာတစ်ခုခုကိုလေးလာလိုက်စားခဲ့တယ်ဆရာမသမမပညာမနဲ့တွဲဆုပ်ခဲ့ရတယ်သူအတွက်ကြောင့်ကျွန်တော်ကကာညာဝိရိယအကြောင်းသူ့ပန်းကြီးညွှန်လို့ကျွန်တော်ဟာကျွန်တော်တို့ဂိုင်းထဲမှာအသက်အရွယ်အားဖြင့်ငယ်သေးပေမဲ့ပညာနဲ့အကျဉ်းတိလာကောင်းမှုကြောင့်ဆရာတစုအဖြစ်ကိုရောက်ရှိခဲ့တယ်စာတွေးကိုတွေ200ပေါင်းတဲ့အတွေ့အကြုံများကိုဖြတ်ကျော်ခဲ့သူတယောက်ပါကျွန်တော်ဟာရိုးရိုးနဲ့မြင်းမြဲကြပြီးအများတတဝါတွေအပေါ်မှာစေကောစေတနာကောင်းထားရှိမှုကြောင့်တိုးတောင်းလာတော့အချိန်ကာလအတွင်းမှာပင်ရုပ်အုပ်ရာထူးကိုလက်ခံရရှိသူတယောက်ပါကျွန်တော်အထက်ကအရာရှိကအမျိုးသမီးတယောက်ပါနာမည်ကတော့ဒေါခင်မျိုးဝင်ဖြစ်တယ်အသက်အရွယ်အပြည့်55နှစ်ရှိပြီးခေတ်ပညာသားတယောက်ပါလူမှုပေါ်သင်ဆက်ဆံရေးနဲ့အလွန်ကုန်ပြည့်ပြည့်ချုံမွေးသူတယောက်ဖြစ်ခဲ့တယ်သူအထက်ကလူကြီးများတိုင်းနေသက်သက်လို့နေထိုင်တတ်ပြီးလက်အောက်ငယ်သားများနဲ့လည်းတိုင်းအောင်နေထိုင်သူတယောက်ပါရုတ်တဲ့ဒေါခေမျိုးဝင်းဆိုရင်ဘာပြဿနာများမရှိအထက်နဲ့အောက်ကာလဒေသောဘယောကနဲ့အညီအစဉ်ပြောင်းနေထိုင်ပြောဆိုသားသဖြင့်အားလုံးကချစ်ခင်နှင်သက်ကြတယ်လေးစားကြတယ်သူရဲ့ခေမုံဖြစ်သူကလည်းအင်ဂျင်နီယာတယောက်ပါတမီးလေးတယောက်ထောင်ခံခဲ့တယ်တခါတခါလဲခေမုံဖြစ်သူဟာဒေါခေမျိုးဝင်းရုတ်တို့ကိုတိုင်ကိုကြလိုက်လာပူဆော့သဖြင့်ရုတ်သူရုတ်သားများနဲ့လည်းစကားလက်ဆုပ်ကြားမိပြီးခေမင်ရင်းနှီးနေခဲ့တယ်အနည်းမှတော့ဒေါခေမျိုးဝင်းဟာသူနေထိုင်ရာကမော်ရုပ်ရက်ွဲကလူတွေနဲ့အတူကြက်ကမကြီးလည်းဖျားသွားမှုခဲ့တယ်အချာအချောင်းပြချက်တစ်ခုနဲ့ခွဲတပတောက်ခံပြီးအဖို့ကောက်ရဲ့ကြက်ကမကြီးလည်းဖျားသွားမှုခဲ့တယ်ကြက်ကမကြီးလည်းဖျားပူးပြီးရုပ်တို့ပြန်တက်လာတဲ့အခါမှာတော့အချားလူတွေကတော့တတိမထားမိလို့လားမသိဘူးကျွန်တော်ကတော့မျက်စိမှာအမြဲတမ်းတတိနဲ့ကန်းနေသူဆိုတော့တီးလိုက်ခဲ့တယ်ဒေါခင်မျိုးဝင်းဟာအရင်ကနဲ့လုံးဝမတူတော့ဘူးနေပိုထိုင်ပိုအေတရီကအဆောက်လူရှာဟာအစိုးလိုးဝါကိုထူးထူးခြားခြားပြုံးလဲနေကြကိုတွေးမြင်ခဲ့ရတယ်။ရကေကားဆိုရင်ဒေါခင်မျိုးဝင်းဟာမျက်နှာပြူးပြူးရွှေ့ရွှေ့ထားလေးရှိတယ်။လူတကာကိုကိုယ့်အထက်လူကြီးနှင်းဖြစ်စေကိုယ့်ရဲ့လက်အောက်ငယ်သားနှင်းဖြစ်စေပေါ်ပေါ်ရွရွဆက်ဆံတယ်။ကျွေးစရာရှိရင်လဲကျွေးတယ်။စားစရာရှိရင်လဲရင်းရင်းနှီးနှီးဝင်စားလေးရှိတယ်။ဘဝင်ကိုမကြိုက်ဘူး။ယခုမြင်နေရတဲ့ဒေါခင်မျိုးဝင်းကတော့ဒီလိုမဟုတ်ဘူး။အခုခုကိုတွေးတော်သင်စားနေပြီ။မျက်နှာကအမျက်နှာမှုကိုကိုဖြစ်နေတယ်ဘသူကမှလည်းရင်းရင်းနှီးနှီးစကားမပြောတော့ဘူးသူ့အရာရှိအခန်းထဲကထွက်တဲ့ကိုမရှိဘူးအခန်းအောင်လို့သာနေခဲ့တယ်အလုကိစ္စနဲ့အခန်းထဲကိုရောက်သွားပြီးအကြောင်းအကျိုးပြောဆိုဆက်ဆံတဲ့အခါမှလည်းသူ့ဟာဘုကလပြောဆုံးလေးရှိတယ်ဒီလိုကိစ္စအသေးအဖွဲတွေကိုတခြားရုပ်သူရုပ်သားအမှုထမ်းအရာခံတွေကတော့တတိမထားမိပေမဲ့ကျွန်တော်ကတော့တတိထားလို့တီးလိုက်ရတယ်လောကမျိုးဝင်းဟာကျကမီကြီးလည်းဖယားကိုဖူပြီးအပြန်လေးရဲပဲကြာသေးတယ်။ကျမရဲ့အကြောင်းပြချက်နဲ့ပဲခွေလေးရဲ့ထားယူပြတယ်။ခွေစစ်လို့ရိုးပြတဲ့ပြီးတပန်းအကြမှာတော့နောက်ကြခွေခုနှစ်ရဲ့ထားယူပြတယ်။ဒီလိုနဲ့အလီလီရဲ့အခါကခွေနဲ့ယူလိုက်တာခွေရဲ့တဲ့ကိုလို့စိတ်ခွေရဲ့ရှိယူပြီးတော့ရိုးပြဲနေခဲ့တယ်။ရကေကဒေါခင်မျိုးဝေးရဲ့ခေပေါ်ပြေသူကလည်းရိုးကိုလိုက်ပြီးပဲယခုတော့လိုက်မပိုးဖြစ်လာအတော်ကြာခဲ့ပြီ။ဒါကြောင့်ဒေါခင်မျိုးဝေးဟာကျမရေချိုရင်းနေပေမဲ့လည်းဘာယောကဖြစ်တဲ့ဆိုတာကိုတော့တိတိကျကျမသိရဘူးကျွန်တော်ကဒေါခင်မျိုးဝင်းနေထိုင်ရာကမောရဒုက္ခလန်းကနေအေကိုယူကိစားနဲ့ရောက်ဘူးတော့ဒေါခင်မျိုးဝင်းရဲ့အခြေအနေအမှန်နဲ့ယောဂဝေဒနာကိုသိရှိတာကြောင့်အေကိုသွားရောက်ပြီးတရေမေးရဆုံးပြချက်ချထားလိုက်တယ်ကျွန်တော်ကကမောရဒုက္ခလန်းနေအေကိုရောက်သွားခဲ့တယ်ကျွန်တော်ရောက်တဲ့အချိန်မှာဒေါခင်မျိုးဝင်းဟာအိမ်ခါထဲမှာအိမ်နေလို့မမြင်တွေ့ခဲ့ရဘူးအရှိအခမ်းမှာသူခင်ပေါ်အင်ဂျင်နီယာဦးခင်မောင်သားနဲ့တွေ့လို့ဒုက္ခမျိုးဝင်းအခြေအနေကိုမေးမြန်းကြည့်တဲ့အခါမှာတော့ဦးခင်မောင်သားကသူ့နှခါကိုလက်ညှိုးထိုးပြပြီးမမေးမပြောရဟာတားလိုက်ပြီးတော့ကျွန်တော်ကိုလက်တုပ်ကလက်ထိတ်ကလက်ပရိဆိုင်တစ်ဆိုင်ကိုခေါ်သွားခဲ့တယ်လက်ပရိဆိုင်ရောက်တော့လက်ပရိနှစ်ခွန်းနဲ့မိုးတွေကိုမှာယူပြီးဦးခင်မောင်သားကပြောရမှာတော့ရှစ်ဆရာကြီးပဲရုပ်အုပ်ကြီးရဲ့အခုကျွန်တော်ပြောမယ့်ကိစ္စကိုယောဂလူတွေဘယ်သူမှမသိစေချင်ဘူးဟုတ်ကဲ့ပြောပါဦးခင်မသာကျွန်တော်ယောဂလူတွေမသိအောင်လုပ်ဝဲထားပေးပါမယ်ဒီလိုပါ
တို့ခဲမျိုးဝင်ခွေးယူပြီးဇက်ခမင်းကြီးလည်းဖျားကိုကမာယောဂလူတွေနဲ့အဖို့ကောင်းပြီးဝါဖူတာသိတယ်တော့သိပါတယ်ဥက္ကမန်သာအဲ့ဒီဇက်ခမင်းကြီးလည်းဖျားကဖူးပြီးပြန်လာကလေးကတို့ခဲမျိုးဝင်ကအများဆုံးရင်တရားလုံးမအေးဘူးတယောက်တည်းထားပြီးတော့စကားတွေပြောနေလိုက်အချောင်းမရှိမဲ့ရင်လိုက်ငိုလိုက်နဲ့ဖြစ်နေခဲ့တယ်ကျတော်လည်းအလုကတဲ့ဖက်ဘာလို့လို့ဘာကံရမှမသိဘူးဒီလိုကိစ္စမျိုးဆိုတာကလူတိုင်းကိုအသိပေးလို့ဖြစ်တဲ့ကိစ္စမျိုးမဟုတ်ဘူးလေဒီတော့တိုးတိုးသေးသေးပဲတိုက်ပင်ဆွေးနွေးဖို့ကလည်းတရားမှမရှိတော့နောက်တော့မတားနိုင်တဲ့အဆိုးမှာတကယ်ကြီးဆရာဝန်ရှိတဲ့စေတသဆေးရုပ်ကိုပို့ပြီးကုသခဲ့တယ်စေကျမရေးဆေးရုပ်မှကုသတော့ဒုက္ခမျိုးယွင်းရဲ့အခြေအနေကဘလို့ရှိပါသလဲဥက္ကမသာစေကျမရေးဆေးရုပ်ကတော့ဆေးတိုက်တဲ့ဆေးထုတ်တယ်ရှော့ရိုက်ပေးလိုက်တော့ကောင်းသွားတာပေါ့ဒါနဲ့ကျွန်တော်လည်းသူ့ကိုပြန်ပြီးတော့ရုတ်သေးစိတ်ပါတယ်မကြပါဘူးရပိုင်အတွင်းမှာပဲညညပြန်ဖို့လို့ခွင့်ယူပြီးကုသနေရပြတယ်ဒီလိုနဲ့ကောင်းရင်ရုတ်တဲ့ဖောင်းရင်ခွေးယူနဲ့လို့လာလိုက်တာအခုဆိုရင်ဆေးခွေးတော့ယူပြီးကုသနေရတယ်ဒီတော့ဒေါခေမျိုးဝင်းရဲ့ယောဂဟာပြောသွားအောင်ဘယ်စရာနဲ့ကုသရင်ကောင်းမလဲအကြာညာလေးရှိရင်ခွေးပါအောင်ရုတ်အကြီးကျွန်တော်ကတော့အိုးနှံကိုချောင်းနေပြီအဲ့ဒီလိုပြောပြီးတော့ဥက္ကမန်သားကကျွန်တော်စီကအကြာညာတွေတောက်ခတ်နေခဲ့တယ်ကျွန်တော်ကကျွန်တော်အရာရှိဒေါခေမျိုးဝင်းနဲ့ပတ်သက်လို့ဆက်ကမိကြီးလည်းဖျားပူးပြီးရုတ်တဲ့ကတည်းကအစဉ်တတိရှိရှိနဲ့လိမ့်လာထားလို့တူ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 စဉ်းစားမနေတော့ပဲမြန်မာဆရာနဲ့ပြားကြီးရဲ့ကောင်းလေးမဲ့ထင်တယ်ဘယ်လိုမြန်မာဆရာမျိုးလဲရုပ်အုပ်ကြီးရဲ့ခွေယောကကုတဲ့ဆရာနဲ့ပြားကြည့်ပြီးကုသသိမ့်ပါတယ်ဥက္ခမသာကျွန်တော်ပြောတဲ့စကားကြောင့်ဥက္ခမသာကပါးစပ်ဟောက်သွားပြီးဗျာခွေယောကဆရာဟုတ်လားရုပ်အုပ်ကြီးဟုတ်တယ်ဗျကျွန်တော်ရုပ်မဒေါခင်မျိုးဝင်းနဲ့နင်းနင်းကကထဲပြီးအလွတ်လုံးနေရတော့သူ့အခြေအနေကိုရေဆောင်းမိတယ်သူ့ယောကအခြေအနေကတော့ဘယောဂနဲ့ရှင်ထားတဲ့သဘောမျိုးကိုတွေးမြင်နေရတော့အကောင်းဆုံးကဘယောဂဆရာနဲ့ကုသတာဟာအကောင်းဆုံးပါပဲဥက္ကမန္တကတွေ့ဝေစဉ်းစားလိုက်ပြီးဘယောဂဆရာဆိုတာရုပ်ရှင်တဲ့ဇာလန်ထဲမှာမြည်တွေးဖူးပါတယ်စိတ်လွယ်အေးကြီးကိုတကိုင်ကိုင်စိတ်ကြည်လို့တရားရနဲ့ဘယောဂဝင်ပူးတဲ့သူကိုလျှဲနေတာပဲရုပ်အကြည့်ရဲ့ဖြစ်ပါမလားဖြစ်ပါတယ်ဒုက္ခမျိုးဝဲကိုတစ်ချက်ကလေးမှမရိုက်စရာဘူးဘာစိတ်ကြည်လုံးမှလည်းမယူခဲ့ပါဘူးအားလုံးအေးအေးဆေးဆေးနဲ့ကုသမှာပါเออဒီလိုဆိုတော့လေတည်တည်ငြိမ်ငြိမ်အေးအေးဆေးဆေးနဲ့ကုတတ်တဲ့ဘယောဂဆရာကိုဘယ်မှာသွားပြီးတော့ပေးရမလဲရုပ်အုပ်ကြီးရဲ့ဘယ်ကောမှသွားပြီးတော့ရှာဆရာမလို့ပါဘူးဘယောဂဆရာကကျွန်တော်ပါပဲကျွန်တော်ကဘယောဂပညာကိုကောင်းကောင်းတတ်တယ်ဦးလည်းကုတတ်တယ်ပြီးတော့ဘယောဂပညာနဲ့ပတ်သက်လို့လေကျွန်တော်ကဆရာအဆက်ရှိတာပါကျွန်တော်စကားကြောင့်ဥက္ကမန္တဟာပြောရှင်သွားပြီးဟာဒါပြည့်အကောင်းဆုံးဘုံရုပ်အုပ်ကြီးရဲ့ယောဂီဆိုရင်တော့ကျွန်တော်ယောဂီစိတ်ချပါတယ်ကျွန်တော်ဇနီးဒေါခေမျိုးဝင်းကိုဆရာလက်ကိုအမ်းပါတယ်ဗနဲ့အေကိုကြွားပြီးတော့ကုသပေးမယ်လေဆရာရဲ့ဥက္ကမန္တဟာကျွန်တော်ကိုယောဂီလို့ခေါ်ဆိုဆဲဆန်းနေရကဆရာဆိုပြီးသူတို့ဆဲဆန်းတော့ကိုကြားလိုက်ရတယ်တော့ဟာကျွန်တော်ပညာကိုလေးစားတဲ့အသွင်လက္ခဏာကိုဆောင်တာပါပဲဒါကြောင့်ကျွန်တော်အချိန်မစွဲတော့ပဲအခုလာပဲယုတ်ပိရဲ့တင်းငွေနေနေကျွန်တော်လာခဲမယ်လေအချိန်ကရောဆရာမနေ့ဆန်နိုင်ကနေ7နိုင်အကြာပေါ့ဆရာဆက်ဆက်ကကြွားလာခဲ့ပါတော့ကျွန်တော်မျှော်နေပါမယ်ဒုက္ခမျိုးဝင်းကိုလည်းပြောပြထားလိုက်ပါမယ်ဘယ်နဲ့လဲဆရာရပါတယ်လေအဲ့ဒီနောက်မှာတော့ကျွန်တော်ကဥက္ကမန္တလက်ပည့်ဆိုင်မှာပေါ်ပြီးအဝတ်ပြူလိုက်တဲ့လက်ပည့်ကိုတန်းပြီးတော့မိမိနေအိမ်ကိုပြန်လာခဲ့လိုက်တယ်ယူအားရတနေ့ကနေနာနေ့ဆန်နိုင်ကြော်လောက်မှာတော့ကျွန်တော်ကကမာရော့ဒုက္ခလန်ကဥက္ကမန္တနဲ့ဒုက္ခမျိုးဝင်းတို့ရဲ့နေအိမ်ကိုရောက်ရှိသွားခဲ့တယ်ไอ้แท้ก็ဝင်ไล่ได้เฉยมาတော့အခန်းကကလက်ထိုင်ပေါ်မှာဥက္ကမန္တတယောက်တည်းထိုင်နေတာကိုတွေးမြင်ရတယ်ကျွန်တော်ကဥက္ကမန္တကတွေးလို့ချိန်ပဲအတုအနဟဟဲ့ဆရာကြွားလာမဲ့အကြောင်းကိုကျွန်တော်မနေ့ကတည်းကဒေါခင်မျိုးဝဲကိုပြောပြီးပါပြီအခုမနေ့ကိုနိုင်ဂျော်လန်သားမှတဝမ်းမနဲ့တမ်းပြီးတော့အေးချေတယ်ပြောပြီးအခန်းထဲဝင်အေးနေခဲ့တယ်ဆရာကိုအားနာလိုက်တာကိစ္စမရှိပါဘူးရပါတယ်ဥက္ကမန္တရင်ဒီလိုဘယောဂရဲ့ပရိယမာယာကိုအနှောကျင့်နေအောင်ကျွန်တော်ကသိတာပြီးပါပြီဒီလိုပြောပြီးကျွန်တော်ဟာအခါဆောင်အတွဲကတိတဘုရားဆောင်ကဘုရားရှိမအဝပြီးပြီးဥကြကတော်လိုက်ခဲ့တယ်ကျွန်တော်နေမေးမဥခေမန္တကကျွတ်ကျွတ်လေးထိုင်လို့နေတာပေါ့ကျွန်တော်ဟာဘုရားကိုဝေပြုပြီးတဲ့အခါမှာတော့ကျမ်းပြပေါ်မှာထိုင်ချလိုက်ပြီးအခုပြောနေတဲ့အသာနဲ့ဆိုရင်ဒုက္ခမျိုးဝဲအင်းနေတဲ့နေရာကကြားနိုင်ပါမလားဘယ်ကြားနိုင်ပါမလဲဆရာဒါပြည့်လုံငန်းစားကြမယ်လို့ပြောပြီးကျွန်တော်ဟာညာဘက်လက်ညှိုးနဲ့ကျမ်းပြကိုတစ်ချက်နှစ်ချက်ထားလိုက်တယ်ကဲအိမ်ခန်းထဲကဘယောဂအနောက်အရှေ့ဝင်ပူးကန်းနေတဲ့အကောင်အခုအခါအပြည့်ကိုထွက်ခဲ့စမ်းငါဖယားငါဆုအမေဝိဇ္ဇာရှင်ဆောင်ဆရာအပေါင်းတို့အမေထွေးရပေါ့ဆရာသမားတို့အမေ
တိုင်းစိတ်အထက်ဆရာကြီးတို့အမိငါဆရာအမိနဲ့မဆိုင်မတော့အခန်းအပြင်ထွက်ခဲ့စမ်းအမိပြည်ပြည်တမီနဲ့မကြပါဘူးစက်ကပိုင်အတွင်းမှာပဲဒေါက်ခင်မျိုးဝင်းဟာစပိတ်ကိုဖားရချတာပြီးအိတ်ခန်းအပြင်ကိုထွက်လာတာကျွန်တော်နဲ့သူ့ခင်ပေါ်ဥက္ကမသားရှင်းမှာပဲသူ့ကို꿰ပြီးမိမထိုင်ထိုင်နေလိုက်တယ်ကျွန်တော်ကဒေါက်ခင်မျိုးဝင်းရဲ့မျက်နှာကိုအကက်ခါကြည့်လိုက်တယ်မျက်တော့နဲ့နေနေပြီးမျက်တော့မခတ်ပဲကြည့်မိကြည့်ရကိုကြည့်နေတယ်ကျွန်တော်ကတော့ကဲသူ့လောကထော်တာမျက်စောင့်ဘုရားရှင်ကိုဥသူကျဲချပြီးကတော့ဇန်းလို့အမေပေးလိုက်တော့ဒေါက်ခင်မျိုးဝင်းကလည်းကျွန်တော်ချစ်ရင်ကိုဥသူကျဲချပြီးကတော့တော့ကိုတွင်းမြင်ရတယ်ကျွန်တော်ကတော့မကောက်ဆိုးပါဘောယောကရှင်နေတဲ့ဒေါက်ခင်မျိုးဝင်းကိုအကြောင်းရောလုံးဝမရှိတိုက်ပွဲမှာနိုင်ထားတဲ့စေတူကြီးတယောက်ရဲ့မျက်နှာထာမျိုးနဲ့ဝယ်သူလဲကျွန်တော်မောင်ယူပါပါဘယောကဝင်ပူးနေတယ်ဒေါက်ခင်မျိုးဝင်းပါးစပ်ကတကယ့်ရောကြားတယောက်အတန်းပီပီသားသားနဲ့ပြန်ပြောလိုက်တာကြောင့်ဥက္ကမသားကအာအော်သွားပြီးမျိုးလုံးပြူးကမဆက်အဟုတ်သားဖြစ်သွားခဲ့တယ်ကျွန်တော်နှဘေးကဥက္ကမသားကိုကြည့်ပြီးဘာမှမမေးမပြောဖို့မျက်စိမိတ်ပြပြီးအတန်းလိုက်တယ်ပြီးတော့မှကျွန်တော်ကဆက်ကဘယ်ကမောင်ယူပါလဲငါ့ကိုပြောစမ်းကျွန်တော်ကတက်ခမီးကြီးနဲ့ဖယံတိုက်ကြပါကဲမယူပါမင်းဒီမိကလေးကိုဘာလို့နှောက်ရက်ရတာလဲကွယ်သူ့မလင်နဲ့သားသမီးနဲ့အလုတ်တစ်ဖက်နဲ့အခုလို့မယူပါနှောက်ရက်ထားတော့သူ့မအလုတ်ပြက်အကြိုက်ပြက်နဲ့စိတ်ကူသားဖို့လဲငွေတွေလဲအတော်ကိုခဲတယ်မယူပါနောက်နောက်ကိုဒီမိကလေးဒေါက်ခင်မျိုးဝဲကိုအနှောက်ရက်မပေးဖို့ဆရာကမိတ္တရခန့်ပါတယ်လို့ပြောလိုက်တော့ဘယောကဝင်ပူးနေတဲ့ဒေါက်ခင်မျိုးဝဲကမြေတောင်ကြီးကြီးနဲ့တွေ့တွေ့ကြီးစိတ်စားနေပြီဒီလိုရှိပါလေဆရာပြောဆရာရှိတာကိုမကွယ်မခွဲပဲအကိုပြောပါမတရားသဖြင့်မဖြစ်စေရဘူးအလုံးတရားသဖြင့်မြတ်မြတ်သားသားဖြစ်စေရမယ်ဆရာတောင်းဝန်ယူပါတယ်ဘုဘေးရတိုင်းမှာရေတိုက်ကိုတိုက်ပညာမိုက်ရလို့သုံးပြောအပ်နဲ့ချက်ကမင်းရေလဲဖရားတိုင်းဟာရေတိုက်ဖြစ်ပါတယ်ကျွန်တော်မော်ယူပါဟာအဲ့ဒီတိုင်းနာကတိုင်းနာရှင်ပါကျွန်တော်ဇနီးမယားကနာကသင်ကြီးပါကျွန်တော်တို့မှာသာသမီ၃ယောက်ရှိပါတယ်ကျွန်တော်ဆောက်တဲ့တိုင်းအပ်ပါဝင်ကျွန်တော်နေမြေမှာရှိတဲ့တိုင်းသားတွေအားလုံးကိုချုပ်ကိုက်ထားတဲ့သူကတော့တိုက်ချုပ်ဘိုးတော်နိုင်ပြတာပါအဲ့ဒီတိုက်ချုပ်ဘိုးတော်နိုင်ပြတာကလည်းတခိုးဝါတို့ကဘာကြီးတော်စားခဲတာပါချို့တော့လူဘဝတို့ကကျွန်တော်နာမည်ဟာမင်းသူရကျွန်တော်ဇနီးအမည်ကတော့မိကလျာပါကျွန်တော်တို့ကလူဘဝတို့ကဘိုးဘွားပြည်ပြည်စုဆောင်ခဲ့တဲ့ရွှေငွေယတနာပစ္စည်းဥစ္စာတွေနဲ့ဖိုးတာကြောင့်မြတ်ယတနာတွေကိုစင်အိုကြီးတွေနဲ့အပြည့်ထည့်ပြီးတော့စုဆောင်ထားခဲ့တယ်ထူခွဲပြီးတော့စားလဲမရက်လှူလဲမလှူရက်ပေးလဲမပေးရက်ပဲဒီရွှေငွေပစ္စည်းဥစ္စာကိုကျွန်တော်တို့မိသားစုကစိတ်အဆွဲကြီးဆွဲပြီးတော့အယားမမလို့ချူတာနဲ့မျိုးအယားကိုဆက်လင်နဲ့ပြောင်းအလာမှာလေပိုတိုင်းတိုက်မိပြီးသိလျာရေအောက်ကိုမြုပ်သွားခဲ့တယ်ကျွန်တော်တို့မိသားစုကဆက်လင်ပေါ်မှာတိမ်ဆောင်လာခဲ့တဲ့ရွှေငွေယတနာပစ္စည်းဥစ္စာတွေကိုအဆွဲကြီးဆွဲလုံးတာကြောင့်ရေအောက်မှာရောက်နေတဲ့ရွှေငွေယတနာပစ္စည်းတွေကိုစားရှောင်းနေခဲ့တာနေပေါင်းအပ်တော်ကြာခဲ့ပါပြီလူဘဝတို့ကဘာကြီးတော်ဆန်ခဲ့သူကလည်းအခုကျွန်တော်တို့နေပွဲမှာတိုက်ချုပ်ဖို့တော့နိုင်ပြတာဖြစ်လာပြီကျွန်တော်တို့မိသားစုကိုလည်းလူဘဝကဆွေမျိုးရေးချတော်ဆန်ခဲ့တဲ့ဂျေစုတရားကြောင့်ကောက်ွယ်စားရှောင်းပေးခဲ့တယ်ဒီပေါင်း200ကျော်ကာလမှာကျွန်တော်ဟာတစ်ခါတစ်ခေါက်လူဘဝကိုပြန်သွားကြည့်ခဲ့မှုတယ်အခြေကာလကတော့သိပြီးတော့မကြပါဘူးနေပေါင်း30ကျော်လူဘဝမှာနေတိုင်းပြီးလူဘဝရဲ့အရာသားကိုခံစားခဲ့တယ်ကျွန်တော်လူဘဝကိုရောက်သွားတဲ့အချိန်မှာတိုင်းနာတဲ့မှာကျွန်တော်ယူကလဟာမပုတ်မတိုးပဲရှိနေခဲ့တယ်ကျွန်တော်တို့ရဲ့ယူပွားပူရေးကလူဘဝမှာတရေတည်ပြီးလူပြေးခဲ့တယ်ဆက်ကမိရေလဲဖယားကတိုက်ထဲမှာကျွန်တော်ဇနီးနာဂသိကိတယောက်တည်းခြံနေခဲ့တယ်ကျွန်တော်ကလူဘဝကိုယောက်ျားတယောက်အသွင်နဲ့ရောက်ခဲ့ပေမဲ့လည်းတန်ရောစိတ်တွေမတွေ့ကရရအောင်အေးတော့မပြူးခဲ့ပါဘူးပြောတဲ့အေးဆေးဆေးနေထိုင်ခဲ့ပြီးလူဘဝမှာနေပေါင်းသုံးဆက်ကြတော့ကျွန်တော်ဟာဇနီးမယားနာဂသင်္ကေရှင်းရကိုပြန်ရောက်သွားခဲ့တယ်ကျွန်တော်ချက်ကမကြီးလေဘုရားထက်ကတိုင်းနာထက်ကိုပြန်ရောက်ပြီးနေပေါင်းတရာကြော်တဲ့အချိန်မှာတော့ကျွန်တော်ဇနီးနာဂသင်္ကေဟာလူဘဝကိုခဏပြချင်းနဲ့ဆိုလို့ပူဇော်ခဲ့တယ်အခြေခြေအခါကပူဇော်တော့လေနောက်ဆုံးတော့မတားနိုင်ပဲအဆုံးတိုက်ချုပ်ဘိုးတော်နိုင်ပြတာကိုတိုင်ပေပြီးကျွန်တော်ဇနီးမယားနာဂသင်္ကေကိုလူဘဝကိုလှုပ်ဖို့စုပြလိုက်တယ်။တိုက်ထက်ကပုဂ္ဂိုလ်တဦးကိုလူဘဝကိုခိတ္တပြန်လို့တဲ့ကိစ္စဟာလွယ်ကူတော့ကိစ္စတော့မဟုတ်ဘူး။အကြောင်းကြောင့်သူကတိုင်းနာတိုက်ကိုပြန်မလာခိုင်းရင်ကျွန်တော်တို့မှတရားရောသွားတာပေါ့။ဒါကြောင့်အခိုင်အမာအမခန့်ချက်တို့ရှိမှလူဘဝကိုလှော်လင်းရှိတယ်။လူဘဝကိုလှော်ပြရင်လဲဆောအနာပွင့်နေအောင်ကျုလို့ထားလဲရှိတယ်။
ဒါမှမဟုတ်လေစိတ်ဓာတ်နဲ့ပတ်သက်ပြီးကျမပြေအောင်လှူထားတယ်ဒါမှမဟုတ်ဒုက္ခိတဘောကဒါမှမဟုတ်လေခန္ဓာကိုယ်မှာတကုတ်ကုတ်ဖြစ်အောင်ပြုလုပ်ထားလိုက်ရှိတယ်ဒါကြောင့်လူဘဝမှာတရားသူတရားမြတ်မရပဲတိုင်းနာတဲ့ကိုပြန်ရောက်လာပါကုန်ဒါကြောင့်ကျွန်တော်ကဇနီးမယ နာဂတိကိုကျွန်တော်လုပ်ပါပဲနာဂတိကလည်းကျွန်တော်တို့နဲ့အတူပိုင်နာရှိဘဝကိုပြန်မရောက်ခဲ့ကလူဘဝဒုက္ခလည်းကျွန်တော်ရဲ့မယားခြေဦးဖြည့်ခဲ့သူပါအဲ့ဒီဒုက္ခတော့အလွန်ကိုချစ်ချစ်ခဲ့ခဲ့ကြည်ကြည်ညာညာနဲ့နေခဲ့တာပေါ့တအူးနဲ့တအူးခိုင်းရဒေါသဖြစ်ဖို့မပြောနဲ့တယောက်နဲ့တယောက်ကတုတ်ကဲစားတော့မဖြစ်ခဲ့ဘူးအဲ့ဒီလကုချစ်ချင်းမေတ္တာတန်ရုပ်စိတ်ကျိုးတွေတက်ခဲတ
တယ်။ကိုင်နာရှင်ဘဝတို့ကနာဂသိင်ကြီးဟာလူဘဝရောက်သွားတော့လူဘဝဟာကကိုင်နာရှင်ဘဝကိုတတိမိန်သွားပြီလေ။အဲ့ဒီမှာသူဟာအိတ်ထောင်ပြူးတယ်။နတ်သမီးတို့ရပြီးတန်ရုံးစင်ကျိုးတယ်ကြီးတွက်နေခဲ့တယ်။အဲ့ဒါဘယ်သူလဲသိပါသလားဆရာ။အဲ့ဒါတခြားသူမဟုတ်ဘူး။အခုဒီအကြောင်းကိုပြောပြနေခဲ့တယ်။အဲ့ရရှိကြီးဒုခင်မျိုးဝင်လေ။တိုင်နာရှင်ချက်ကပြင်းကြီးလေဖရားကတိုင်နာရှင်မော်ယူပေါ့ဝင်ပူကန်းနေတယ်ဆိုတဲ့ဒုခင်မျိုးဝင်ပစက်ကတီလို့ပြောလိုက်တော့ရောဥခေမောင်သားမျက်နှာပြဲသွားတာကိုကွယ်ခန်းနဲ့မြင်လိုက်ရတယ်တတော်ကဥခေမောင်သားကိုဘာစကားမှမပြောချဖို့မတိမတ်သာခေါင်းရပြီးအချက်ပြလိုက်တယ်ဒါနဲ့ဒုခင်မျိုးဝင်ကသူ့စကားကိုဆက်ပြတယ်ကျွန်တော်မှတော့ကျွန်တော်ဇနီးမယားနာဂတ်သိကြီးတယောက်ဒီနေ့တိုက်ထက်ပြက်လာနုံနုနဲ့တိုက်ထက်ကရေတလုံးပေါ်ကတိုင်နာရှင်ယူကလာကိုကြည့်ပြီးအလွှားပြေနေခဲရတာကိုခုဆိုရင်နေပေါင်း၄၀ကျော်ကွဲပြီဆရာနာဂတ်သိကြီးကတော့အခုထိမပြလာသေးဘူးကျွန်တော်ဘဝဟာကခြေဥပုပ်စောင်းမြော့နေဆက်ပါကျွန်တော်ကကျွန်တော်ဇနီးမယားနာဂသိကိကိုချစ်တဲ့စိတ်အဟုန်နဲ့ဘာမှမနှောက်ယှက်ပဲအသာတကြီးနေခဲ့တယ်အဲတနေ့မှတော့ကျွန်တော်ရှိတဲ့ချက်ကမင်းကြီးလေဖရာတိုင်နှန်းကိုတော့ခင်မျိုးမေဟာသူ့မိတ်ဆွေအပေါင်းအဖို့တွေနဲ့ဖရာဘူးလာတော့ကိုတွေးမြင်လိုက်ရတော့ကျွန်တော်ရင်ထဲမှာဘလောက်ဆူသွားတယ်အတိတ်အရေးတည်းဟာစိတ်အယူထဲမှာပေါ်လာပြီးပြဖို့နေတဲ့မိခက်ကိုလေးနဲ့မှုလိုက်တဲ့အတိုင်းပဲကျွန်တော်ငွေဟာနာဂသိကိအပေါ်မှာထားရှိခဲ့တဲ့မြင့်တတွေဟာအသိတဖန်ပြန်ပြီးတော့ဖြင်းပေါ်လာခဲ့တဲ့ဆရာ။ဒါကြောင့်ကျွန်တော်ဇနီးမယားနာဂသိကိကိုလူကောမှာဒုက္ခမျိုးဝင်အဖြစ်နဲ့ပြင်မထားနိုင်တော့ဘူး။တိုင်နာထက်ကိုပြန်ခေါ်ဖို့စကိမရည်လေဖရားကားနေပြီးဒုက္ခမျိုးဝင်ရဲ့ရုံးနာမှာကိပြီးတော့လိုက်လာခဲ့တာပါပဲ။ဘလို့နေတဲ့ဘက်ဖြစ်ဖြစ်ကျွန်တော်ဇနီးမယားနာဂသိကိကိုတော့တိုင်နာထက်ကိုပြန်ခေါ်တော့မယ်။အခုအချိန်ထိကျွန်တော်အပေါ်မှာထားရှိခဲ့တဲ့အဲ့ဒီတကူတွေနဲ့ဘသူကမှစိတ်တော့ကမပေးခဲ့ဘူးယနေ့လူဘဝကိုရောက်နေခဲ့တဲ့ဒုက္ခမျိုးဝဟကျွန်တော်ဇနီးမယားတိုင်နာရှင်နာဂသင်္ကေပါဒါကြောင့်ပြန်ပြီးတိုင်နာထက်ကိုခေါ်တာပါကျွန်တော်ပြောတာတရားနဲ့တော့အဲ့ဒီလိုပြောပြီးတော့စကားကိုခိတရလိုက်တယ်ကျွန်တော်ကတော့မြန်မာဂမ္ဘီယသိပ္ပံဝိဇာတရားလောကီပညာနယ်ပယ်မှာဒီလိုကိစ္စကြီးငယ်တွေကိုကြိုဖူးဆိုဖူးခဲ့တဲ့အခြေအနေတွေကြောင့်ဒုက္ခမျိုးဝကိုတိုင်နာရှင်မော်ယူပွားဆိုတဲ့တူပြောဆိုသွားခဲ့တဲ့စကားတွေရသိပြီးတော့မထူဆန်းလှဘူး။ဒါကြောင့်ကျွန်တော်အေရီရရနဲ့ပဲ။ကဲမော်ယူပါမင်းမတည်မချမကောမဟုတ်ပဲ။မင်းပြောချင်းကတဲ့စကားတွေကဒါအကုန်ပဲလား။နောက်ပါများပြောစရာရှိသေးတဲ့တိုင်းစဉ်းစားပြီးပြောတော့။ဆရာကမတရားမဖြစ်စေရဘူး။အလိုတရားသဖြင့်မြတ်မြတ်သားသားဖြစ်စေရမယ်။ဆရာတောင်းဝီတယ်ဆိုလို့ကျွန်တော်ပြောပြတာပါ။ကျွန်တော်ပြောချင်တဲ့စကားဟာဒါအကုန်ပါပဲဆရာ။ကောင်းပါပြီ။ဒါဖြင့်ငါတကုတ်မိမ့်မယ်နော်။ငါဟာဘလို့ဆရာမျိုးစုတာမင်းသီးမှာပေါ့မင်းရဲ့ဆက်ကအရာမင်းမှာ80တကုတ်တွေရှိတယ်မဟုတ်လားဆရာဘလို့ဆရာမျိုးဂိုက်ပညာအရာဘလို့အဆက်ရှိတယ်တိလပညာအရာဘယ်အဆက်ရှိတယ်ဆိုတာကိုကျွန်တော်သိပါတယ်ဆရာဟုတ်ပြီငါဆရာဟာဘယ်ဂိုက်ကလဲတို့ရဲ့ဂိုက်ကအထက်ဆရာကြီးဟာမင်းတို့ဂိုက်ကဂုမယတိုင်းလောကကိုဘလို့ပညာပေးဆုံးမခဲ့တယ်ဆိုတာကိုမင်းသီးတယ်မဟုတ်လားသိပါတယ်ဆရာအခုလို့မင်းကိုငါမေးတာကျောတာဟာငါသမားကိုပြားချင်လို့မဟုတ်ဘူးဆိုတာကိုတော့မင်းသဘောပေါက်စေချင်တယ်။လောကမှာတအုပ်နဲ့တအုပ်တွဲချို့ရတဲ့အခက်အတန့်လေးမှာဒေါသရှိတာပြီးခက်ရဖြစ်ပွားရင်ပဲကောင်းပါမလဲ။လောကီမှာလည်းမကောင်းဘူး။လောကုတ္တရမှာလည်းမကောင်းဘူးလေ။တယောက်နဲ့တယောက်မေတ္တာရှိတာပြီးဆက်ဆံချင်လို့ပြောတာပါ။ငါဆရာဟာမော်ယူပအပေါ်မှာမေတ္တာထားတယ်။မော်ယူပကရောငါဆရာအပေါ်မှာမေတ္တာထားနိုင်ပါမလား။အဲ့ဒီလိုမေးလိုက်တဲ့အခါမှာတော့တိုင်နှင်းမော်ယူပဝင်ပူကပ်ပြီး
နာကိနေတဲ့ဆိုတဲ့ဒုက္ခမျိုးဝဲကပြောွှင်ကလက်ကလေးနှစ်ဖက်ရှက်ပြီးဆရာကိုကျွန်တော်မေတ္တာထားပါတယ်။ညပြင်းငါဆရာမိကိုပြောသေးပြောထိုက်တဲ့ကျောအံ့တဲ့စကားကိုတော့ပြောတော့မယ်နော်။ပြောပါဆရာ။ဘဝသားတရားဆိုတာကိုမင်းလက်ခံသလား။လက်ခံပါတယ်ဆရာ။အဲ့ဒီဘဝသားတရားချာရရရင်ထက်ကတတဝါတွေအလုံးဟာဖြစ်ပျက်တည်ပြနေတာကြီးပဲဖြစ်ဖြစ်တာတော့ဖြစ်ဖြစ်ဖြစ်တာတော့ပြတာပါပဲ။မယူ
Aku naga tinggi ya. Lupa wahyu yang nebi. Toke mewah apa ni? Uke mana zani apa nebi? Tadi minta yang nebi. Ma yupa ya zani maya berhutu mule. Dia kama ma yupa ga. Aye zani maya be. Aa biabi tay bangai. Tay yuma suye tu maya maya tu. Yudo lo apa ni ma bo? Loka tu bawa hal eh. Kuna bodo kau maya. Tu maya ne bodo tu maya maya sura tu bawa de si de. Tidak ma yupa ha. Kami tu mai sahaja kango. Junor dalam pihak wadah boh, tadi dia mah, tadi dia tahu boh. Jodoh kita lo jual itu, tapi nasi mau ibu awak bukan dia sura, dokem juga yang dia mau cobi senjata wadah. Pido mah sahaja, sekarang pihak lo terus lelai mahu dobe, alih alih dia adanya. Aku lupa aku yang ni dia dokem juga yang, jodoh jadi maya, tapi nasi naga tinggi bahasa, jodoh cilen lo tuh sana alugu lagi, tuh lupa aku kita pihak wadah kena bawa. Aku aje selalu jodoh pihak koda. Mereka bula saya, di mana mahu iba, mereka ngasih apa yang mereka ngasih, mereka segala pelik kahkereka, mereka bahagia saya sih dulu, sejauh ini pun nolu, kami pun bula, pun kahdala, pun kahbari saya, adi juga mereka bahagia pun kahdala, adi juga jodoh, pun cina segala dah aku belu pun kahdali saya, hobi, mereka tuan segala itu tema, mereka seni mereka naga tinggi ku, tuh terbawa tuh sana ayah, lupa waktu kita pun bawa ke pun juga. Akan ada ni, tiada kita cukup dalam membaca buku. Ada guru, ni dari kami ya lah. Adik juga jodoh mau tuh bing, tiada kita bapa matang wilayah buaya. Ada aje bayi mahu apa? Ngasaya ha, bumi ada di loka jago. Kau kau jin tiada. Tapi nasi, tapi nasau, tapi cak biu-biu dek ngasaya tuh punya. Tiada mereka dega. Akan ada ni, tiada kita membiu tahu. Lupa aku solai dek naga tinggi ku. Lupa mama tanya si, cuma jauh bapa, ni tuan bapa sih lah. Mana usia cina bapa? Tapi nak tahu pihak kubu leh macam siapa bapa? Lupa mama dokai mewah bapa? Cuma seni dia kau cipi, wanda lain sama. Kamu leh mega, tu kau cina jama bo. Mau bula mahu bapa? Tapi nak seni mewah bapa ni leh mahu bapa? Dokai mewah ha? Jono sekarang, bapa ni pun abah kau biayi punya, si jang ni leh. Masa kamu leh mahu bapa, atau jambi doh ma? Jodoh saya abjad sekarang tu terbawa bawa lagi, terbawa bawa ini melayan bawa harga, seudu naga tinggi tu, siapa yang aku lupa aku yang ni dek, tokai mewah tu tak nak tahu, biar kau buat berdoa macam siapa ni, biar lupa aku kita yang lagi, dana tidak bawa nak buat yang ni dek, tokai mewah tu, main berdoa mana siapa ni lu, ngasih aku minta yang kahbal ni, lupa aku sudah anu yang ni dek, apa nanti kalah mah, apa nanti alu dek aku mesti lulu yang ni. Tiada matama mahu apa, loga mah luka di, mereka di sura segala si de, mereka lupa wayang ni de, toke mewah itu, tapi nanti aku buat doa macam siapa de, lupa wah, dana di la bawa nanti, wanya ni de toke mewah itu, perlu anak siapa mahu buat sura, tu loga cota, nyesal perasaan siapa, kini tiada piuye pada la, jodoh kini tiada piuye pada saya, tiada mah jodoh wah, tapi nanti mahu apa mahu buat ni de sura. Tokai mewah itu, payah sendiri mah. Lainnya pun sebab payah itu, web musikah, payah tahu tu ye cahaya kau mah. Kadit desa suvi tak cuit lagi. Kuda ananda, kando ananda, nyano ananda si je. Payah sendiri ye jenis kuda, tak cuit bila ni. Payah ke anak si web bukni de. Tokai mewah ye mana mah. Toto mumu masih doh ber. Web aji lebi, lagu mula. Tokai mewah bawa jaya buang he de. Naya pun atau atau mah ber. Tokai mewah ye aje nih ha, tu tu caca kamu la dago, ni tu ya de ukem ada ga, wana bi, si mewulung dekai de, cedol le cedol kesa, cedol tawon pisau bi pelu, ibu ma caca mana do be, yang buatan ya ga tabi, hampir lagi akamado, saya piano malu la, cedol kana saya ayah lagu bi meli, adi lo jawi do ukem ada ha, tu kago godan deka tobi, cedol lagu bi ke de, cedol kabo ma,
เสียปัญญาก็တော့တကယ်ကိုအဆောင်ထဲတာပါပဲကျွန်တော်ကဓာမျိုးတွေတခါမှကြုံဘူးတာတော့မဟုတ်ဘူးဆရာတွေးစားကတော့ဟုတ်ပါဟုတ်ပါမလားလို့တော့အထင်မှားခဲ့တယ်ဒါတွေအသာထားစားမှဘူးဥက္ကမတန်တော့ခင်မျိုးဝင်ပစံကပြောသွားတယ်မယူပွားရဲ့စကားတွေကိုရောကြားတယ်နော်ကြားပါတယ်ဆရာဒါတွေအလိုအမှန်ကြီးပဲလို့မယူစားနဲ့ဘုံမရတဲ့ဥစ္စာတိုင်းတိုင်းသာရှိဆိုတာလူတွေကသာလောဘစိတ်နဲ့ ရှင်ရလို့ငွေရလို့နည်းနည်းအထင်တကြီးနဲ့ဖြစ်နေတာတကယ်ကတော့ဥစ္စာတော့တိုင်နာရှိဆိုတာကတော့ပိတ္တပူသားတွေကြီးပါပဲတဏီပြောရရင်တော့နာနာမောဝအကြီးစားပေါ့ဒီတော့သူတို့ပြောတဲ့စကားတွေမှာမှန်တာတွေပါသလိုပရိယတ်တွေလည်းပါနေဆိုတာကိုတော့သိထားဖို့လိုတယ်အခုယူစားလို့မဖြစ်ဘူးနော်မယူပါဆရာတိုက်တဲ့သိစ္စကြီးကိုသက်သွားတာပဲမဟုတ်လားဘာပဲပြောပြောဘာပဲလွတ်လို့ဘုံမိရတွေကတော့ပရိယတ်မာယာများတာကိုတော့တတိမမေ
ဘောလည်းဖြစ်နေတယ်ဒီတော့ဒေါခင်မျိုးဝင်းကိုစောက်ကြည့်ခုနှစ်ရက်တမကြလို့မှအာနာအရှဲမှမရှိတော့မှလုံးလုံးပြောက်သွားပြီဘယောကနောက်ရှဲလို့မရတော့ဘူးအောင်းနိုင်သွားပြီလို့မှတ်ပါဒီခုနှစ်ရက်အတွင်းမှာဒေါခင်မျိုးဝင်းမှာအနာအရှဲတစုတရာပေါ်လာနဲ့ကျွန်တော်စီကိုချက်ချင်းလာခဲ့ပါနော်ရုပ်ချင်းဆိုရင်လည်းရုပ်ကိုပုတ်ဆဲပါရုပ်ဆင်းရတော့ကျွန်တော်အိမ်မှာရှိပါတယ်ကျွန်တော်ကအိမ်မှာဖျားဆောက်ကိုဖတ်တယ်ပဋိစိတ်တဲ့တရားထိုင်တယ်ဟိုနဒီနာတော်ပြီလက်ဖက်ရည်တောက်တဲ့ခဏပါပဲအိမ်မှာအမျက်နေလေရှိတယ်ဟုတ်ကဲ့ကျေးဇူးပါခင်ဗျာဒီအချိန်မှာပဲဥက္ကမောင်သားမောင်ကြီးလိုက်ပို့တဲ့ကားဟာကျွန်တော်အိမ်ရှိကိုရောက်နေပြီဖြစ်လို့ကားပေါ်ကဆင်းပြီးတော့အိမ်ထက်ကိုဝင်သွားခဲ့တယ်နှစ်ရက်သုံးရက်အတွင်းမှာတော့ဒေါခင်မျိုးဝင်ကိစ္စနဲ့ပတ်သက်ပြီးပြဿနာတော့မဖြစ်ခဲ့ဘူးငါးရက်မြောက်တဲ့နေ့မှာတော့ကျွန်တော်ရိုးကားနေပြီးအိမ်ပြန်ရောက်လာတဲ့အချိန်မှာဥက္ကမောင်သားဟာသူကားနဲ့ကျွန်တော်အိမ်ကိုရောက်ချလာတော့တယ်ကျွန်တော်ကတော့ဥက္ကမသားရဲ့မျက်နှာကိုလှမ်းကြည့်လိုက်တဲ့အခါစိုးရိမ်ပူပန်မှုအရေးအယောင်များကရှက်နေတာကိုတွေ့ရတယ်။ဘာများအကြောင်းထူးတယ်ဥက္ကမသားထူးတဲ့ဆရာကြီးထူးတယ်။မသိကောင်းမပြောက်ကောင်းတိရအောင်ပြောမယ်ဗျ။ဥက္ကမသားကကျွန်တော်ရဲ့မျက်နှာချင်းဆိုင်ကထိုက်ကိုတစ်ခုမှဝင်ထန်လိုက်ပြီ။ဒီလိုပါဆရာ။ဒုက္ခမျိုးဝင်းရဲ့ပယောဂါကိုဆရာကူးသွားပြီးပြန်သွားခဲ့တဲ့ကကျွန်တော်ကဒုက္ခမျိုးဝင်းကိုအလောက်မပေးဘူး။အရေးတကြီးကြီးနဲ့နေခဲ့တယ်မတော်မဖြစ်လို့အလုပ်ကိစ္စသွားရင်လည်းမကြဘူးခဏပဲအေးကိုပြန်လာပြီးဒေါခင်မျိုးဝဲအနားမှာပဲစောက်ရှောင်းနေတယ်ဒီတော့အလုပ်ကအရေးကြီးတာနဲ့မနေ့ကတည်းကထွက်သားလိုက်တာစောစောလေးကားမှအေးကိုပြန်ရောက်တယ်အေးလည်းရောက်ရောဒေါခင်မျိုးဝဲရဲ့ပြဿနာကိုသိရတာပဲဆရာဒေါခင်မျိုးဝဲကဘယ်လိုများပြဿနာဖြစ်လို့တုန်းကျွန်တော်ကမြောက်ဥက္ကလာမှာမြေခွက်တစ်ခွက်ဝယ်ယူထားတာကျွန်တော်နဲ့ဒေါခင်မျိုးဝဲတို့အလုပ်ကပြင်ဆင်ယူရင်အိမ်ဆောက်ပြီးအေးအေးဆေးဆေးနေရအောင်ဆိုတဲ့ကြည့်ရချက်နဲ့မြေခွဲဝယ်ခဲ့တာပါမြေခွဲကရှင်မထားတော့တိတ်ပိတ်ချုံတဲ့တွင်နဲ့တုံးလို့ဖြစ်နေတယ်မြေခွဲရဲ့အလက်တက်တက်မှရောကြနဲ့ဘလောက်ရှိတဲ့တိတ်ပိတ်ကြီးတမင်ရှိတယ်မင်းညာကတော့ဒေါခင်မျိုးဝင်းကိုမော်ယူပအိမ်မက်ပေးတဲ့ဆရာဘယ်လိုမျိုးမော်ယူပကအိမ်မက်ပေးတယ်လဲအိမ်မက်ထဲမှာမော်ယူပကကိုထင်ပြပြီးတော့ဒေါခင်မျိုးဝင်းကိုသူ့ပိုင်ရွှေအိုးတဲအိုးဟာအခုကျွန်တော်တို့ဝယ်ယူထားတဲ့မြောက်ကလာမြေခွဲဘရဲ့ပင်ကြီးရဲ့အရှိဘက်အလားနဲ့ဆက်မှာသူကြည့်ရင်ရွှေအိုးရလိမ့်မယ်လို့အိမ်မက်ပေးတယ်အမျိုးသမီးဆိုတော့လေရွှေနဲ့များရင်ဘသူခနိုင်မှာလဲလောဘစောတက်ပြီကျွန်တော်ကတော့အသည်မပြည့်ဘူးမနေ့ကျမှကျွန်တော်လဲအလုပ်တွေများနေလို့ညနေကျမှပဲအိမ်ပြန်ရောက်တယ်နေ့လယ်ပိုင်းမှာဒေါခင်မျိုးဝင်းဟာပေါ်တူတလဲကိုယူပြီးအငါကားတစ်စီးနဲ့မြောင်းကလာဘကမြေခွဲကိုသွားတယ်ရောက်တော့မြေခွဲအလယ်မှာတရေပင်ကြီးအရှိကိုသွားတယ်လမ်းမှာလဲကံအားလျော့စွာဝင်လို့ရှိတဲ့ချောင်းကိုမြင်တွေ့တာနဲ့မြေမှာထောက်ပြီးသွားလိုက်တာအိမ်မက်ထဲမှာပေးထားတဲ့အလားနဲ့ဆက်လုံးမရောက်ခင်မှမီးချုံတွေတွေကိုထောက်ကြည့်တော့မြေကြီးနေရာမှာယူရင်းကြီးကိုတွေ့ရတယ်အဲ့ဒီအခါမှာမော်ယူပကအဲ့ဒီအခါမှာမော်ယူပကသူ့ကိုလင်ညာခေါ်ဆောင်တာကိုလည်းရေစာမှုရောချက်ချင်းပဲအငါကားနဲ့အိမ်ကိုပြန်လာခဲ့တယ်ကျတော့လည်းညနေမှာအိမ်ပြန်ရောက်တော့ပြောပြတာနဲ့ချက်ချင်းပဲဆရာကြီးကိုထွက်လာခဲ့ပြီးအသိပေးကြပါပဲကျတော့ကတော့ဘာမှပြန်မပြောပါဘူးဥက္ကမန္တပြောပြောသမျှကိုနားထောင်နေခဲ့တယ်ဘယောကဝင်ပူးကန်းနေတဲ့ဒေါခင်မျိုးဝဲကိုကျွန်တော်ကိုယ်တိုင်ဘယောကစိတ်တိုက်ကျခဲမိတာကျွန်တော်အမှားပါဒီကိစ္စကိုဘာမှစမပြောတော့ပဲဒီလိုလိုဥက္ကမသာဥဆောက်ဆောက်တိုင်နာရှိဆိုတာပိတ်တာတွေပါပဲအခုပဲချက်ချင်းသွားပြီးတော့ရှင်းလန်းရင်ကောင်းလိမ့်မယ်ထင်တယ်ကောက်ပါတယ်ဆရာကျွန်တော်ဟာအေကဖရာသေးစပေါ်မှာချိန်ထားတဲ့စိတ်လွယ်အေကိုဖြိုးယူပြီးဥက္ကမသာနဲ့အတူကမရုပ်ဒုက္ခလန်းကနေအေကိုလိုက်သွားခဲ့တယ်အေရောက်တော့ဖရာသေးရှင်မှာဒေါခင်မျိုးဝဲဟာပြိုပြိုရွှေရှင်နဲ့ဘာမှမဖြစ်တယ်လို့ပြောထိုင်နေတယ်ကျွတော်ဥက္ကမောင်သားတို့အိပ်ပေါ်ကိုတဲ့ပြီးကျွတော်ဘုရားရှင်ရှင်မှာပစိတုထိုက်ကံ
She go get over me, Payanga Sugu and Pungtaga. With us, she don't say a rene. Kanga attends here to go. Pepe Jaga. Okay, you wiggle when Buka no shiny day. Take a mejil, Payanga. May you bubble for you like him. Macha Babu token, you waya. Swang in it, the chair now will like you. Put the chair low dwaga. Piago Uzwa get all like it. Pido Chodogo get over me. Luckily, Nepego Shaga. Chodo, Chodo, Sayago look pure up as she did it. Chodoga Lego Kabyabi. Tima ma yuba. May Bama Piosam Ludobu. Mesagari and Yaji Pioketa, Nanata get it. Maya Toloka Tota. Yes of Payachin Shima. Get it this up, you kadu. Tito, this up for that do the yet. Why a line that way? Chodo Sayago Piobiazi. Nada Bausea. Bama Piosam Ludobu. Dababe. Tito Piobi Chodoha. Silo Etega, a CMA Lutane, Sipiade Boma. Taipia Ego Chaga. Okay, you we are Nina go Tebi. Payasa Shima, Mipuzoga, Tony Lide. Chodone Ukemo Nanduha. Isha Dane, Sipiadego. Go te Adi, Santi Negade. Sipiade Lenny Dwayo. Okay, you went to Golua, Nea Sine. Do like the Lemu to go low to Kavi. Let us ware. The Alo Ajamado. Okay, you we are Duadum. Pianedi Yalabi, Lukon Pagadi, Sipia Pola Kade. Payoga and now she have muted kissing Dwalu. Menaha Chile look need a pop. Okay, who came out then? Okay, you went up, Payoga and now she did. Kidwabi. Pama dom is so you need all. Moyubala and Nago. Labidom, now send I your babu. Bido and now she have been down. Jodo, Tajoko, shall I be? Adido, Jodoga, Jolido. Who came out then? Okay, you went to Lemiaga. Yoshino, Dwahede. Not the nigger, Sabi, Okay, you went here. You can't tell it. Okay, you went here, Ayelu. Momo Toto Chimney Dobe, Pupil Shushin Nebe, you alluded to look at the other to me, Kayade. The Ladidi Jagade, be a toate motto, Tokem Yuweha, Jethana Bamado, Matikabu, Sichalo Yami Bob, Kaja Ukemo Dane, Tokem Yuweduha, Chodogo Ego Baby, Jesu Shita Say at the Matia Aninet, Wingata Kadoda Adre, Chodoha Wana Kayade, Chodo Tachuata Pinya Jo, Tesu Deoha, Sichana Muyade. Say a hoa, Chodogo Yogya Halo Nidabo. Sayedu Yem Maje, Poyoga Amutanda Ui, Poyachago Chino, Kambia Matane, Matate Tadigo, Yale Kuyu Pobyachi, Chipati, Hogebakimya, the Etuba Yujuchanagari, Misseduade, Ududa Yazaya Jangi, Silvizadia, a Jangigo, Amena Nasen Yaolu, the Etuba Yujuchanagule, Langas Hospital and Yas Analogo Nikabugula Tansu Badebia, Nasen Ludas Audi Shiele. Liko Mama, you be care about them. Video de ma, Salangodine, Yamido, Lakeba, okay, ba, I look over no separate. Bye bye.